သေးသေးလဲဆိုတာအသက်အသက်တန်းကုန်လို့အသက်ကုန်လို့လည်းနေသေးတယ်ဟုတ်ကလားအသက်တန်းကုန်လို့သေးတယ်ဆိုအသက်တန်း85နဲ့ဆိုအဲ့ဒါမတိုင်ခင်သေးလို့ရှိလို့ရှိရင်အသက်တော့မကုန်သေးဘူးကံကုန်လို့သေးတယ်ဟုတ်ကလားကမ္မဖြာသူကံကုန်သွားလို့တက်50သူကသူသေးသွားတယ်ဟုတ်ကလားတင်းနေလာသားဆို50ဆိုစနေထွက်ပေါ့အဲသေးရတဲ့ဒါသေးရတဲ့ဆိုတာလည်းမမေ့ရဘူးမနာနုတ္တိဆိုတာရှိတယ်ဟုတ်ကဲ့မလားအာလူတွေငါတို့တော့မသေးဘူးလို့တော့မမှတ်နဲ့သေးရတဲ့သေးရတဲ့ကသူသေးဝဲသည်ဓမ္မဒိဋ္ဌိဓမ္မသင်္ကပ္ပရှိပြီသေးဟုတ်ကဲ့လားမှန်ပါပါနိဗ္ဗာန်ရောက်တယ်ဓမ္မဒိဋ္ဌိဓမ္မသင်္ကပ္ပဘာတစ္ဆာတော့အဲတစ္ဆာပဲဒါအဲ့ဒါဘဝတစ္ဆာခေါ်တယ်ဘဝတစ္ဆာအမှန်ခေါ်တယ်အမိစ္ဆာတိတိမိစ္ဆာသင်္ကပ္ပကဘဝတစ္ဆာမူဘဝမှာတစ္ဆာမှန်မူဟုတ်ကဲ့လားမှန်ပါပါဘုရားအာယုခေနအတ္တတန်ကုန်လို့သိတာလို့ကမ္မခေနကံကုန်လို့သိတာဟုတ်ကဲ့လားမှန်ပါပါဥပ္ပယခေနကအတ္တနဲ့အတ္တတန်ရင်ကံရင်တစ်ခုကုန်လဲသိတယ်ဟုတ်ကဲ့လားမှန်ပါပါအခုသူ့ဟာသူသိသွားတယ်ကားတိုက်လို့လည်းမဟုတ်ဘူးဘာပြုလို့မှလည်းမဟုတ်ဘူးဒါကဥပ္ပခေရကမဟုတ်ဘူးဟုတ်ကဲ့လားမှန်ပါပါဥပ္ပခေရကကအတ္တကံနှစ်ပါးကြံတော်လဲတခြားကံအဖြတ်သောသဖြင့်လက်တလောသေးရခြင်း၎င်းမျိုးအဲဒါကဥပ္ပစေတကခေါ်တယ်ဟုတ်ကလားကားတိုက်လို့သေးတာမြေပြိုလို့သေးတာဘာပြုလို့သေးတာအဲ့လိုအဆုံးဖြစ်သေးသွားတယ်အဲ့လိုသေးတာ၄မျိုးရှိတယ်အဲ့လိုမှတ်တာအဲ့ဒကမာကြီးက၅သားလို့ပြီးသေးတာတူတယ်ဟုတ်တယ်မလားဒကမာကြီးဓာတုဟာတဲ့တူသူ့မှန်လဲကံစိတ်ဥဒုအာရဟုတ်မလားအဲ့ဒါဒကမာကြီးကဆိုရတာကဒိဋ္ဌိဇွဲခေါ်တယ်။ဘာဇွဲ?ဒိဋ္ဌိဇွဲပါ။ငါသားဆိုဒိဋ္ဌိဇွဲပေါ့။ငါသားပေါ့။မဟုတ်လား?မှန်ပါဘူး။ဒိဋ္ဌိဇွဲ။ပြီးတော့လောဘဇွဲမသေးသခင်ဘူး။မဟုတ်လား?မှန်ပါဘူး။အဲဒါလောဘဇွဲ။ဒိဋ္ဌိဇွဲ။ကာမုပါဒံသောစံ။ကာမုပါဒံ။ဒိဋ္ဌုပါဒံ။ဒိဋ္ဌုပါဒံ။အဲဒါဥပါဒံအစွဲခေါ်တယ်။အစွဲဆိုကံဖြစ်တတ်တယ်။ဥပါဒံဆိုကိလေသာဝဲဥပါဒံကဘာဝဲတော့ကိလေသာဝဲပါဘုရားအဝိဇ္ဇာနေရာမပါဘူးလားပါပါဘုရားဘာတော့ဘာဝဲတော့ဘာဝဲတော့ကိလေသာဝဲပါဘုရားအဲဥပါဒံမဆွဲနဲ့ဥပါဒံဆိုရင်ကိလေသာဝဲပြီးတော့ကံဆိုတော့ဘာဝဲတော့ဘာပါဘုရားအဲဒီဝိတ္တရဲမှာနေတာဥပါဒံတို့ကံဥပါဒံမရှိဘူးဆိုဝဲမရှိတော့ဘူးကိလေသာဝဲမရှိတော့ဘူးအဲ့ဒါမှတ်တာကျပဲကိလေသာလည်းမရှိတော့ဘူးဆိုရင်ကိလေသာဝတ်မရှိတော့ဘူးဟုတ်ကဲ့လားမှန်ပါဗျာကို့ထဲထဲမှာကို့ဉာဏ်ထဲမှာပဲရှိတယ်ဝတ်ဆိုတာဟုတ်ကဲ့လားမှန်ပါဗျာဝတ်ကိုမလွတ်တတ်လို့လူလွတ်တယ်တမာတိတိတမာသင်္ကပ္ပဆိုဟိုကိလေသာဝတ်ကမရှိတော့ဘူးဟုတ်ကဲ့လားမှန်ပါဗျာတမာတိတိဆိုဘာဝတ်တော့မိစ္ဆာတိတိဝတ်ရှိသေးလားရှိတော့ပါဗျာအဲအဲ့လိုဝတ်တယ်မရှိတော့ဘူးဒိဋ္ဌိဝတ်မရှိရင်ငါသူမရှိတော့ဘူးငါတို့မကြည့်ရင်ငါသားငါသမီးမကြည့်တော့ဘူး။မကြီးတော်ကိုရော်တယ်အဲ့လိုတရားအနာရဝေးတော့အဲ့လိုကျွဲတတ်တယ်။ဟုတ်ကလား?မှန်ပါဗျာ။သွားတော့မအောင်မင်းနဲ့အောင်မင်းတိုင်းငိုနေတယ်ဟုတ်ကလား?မှန်ပါဗျာ။အဲအဲ့ဒါကြောင့်တော့ကပရိဒေဝတွေခေါ်တယ်။ကိုယ်နဲ့မဆိုင်ဘူးဟုတ်ကလား?မှန်ပါဗျာ။ကိုယ်လည်းမရှိဘူး။အဝိဇ္ဇာကဘာဝတ်တော့သင်္ခါရကဘာဝတ်တော့ပါဘုရားမျက်စိတွေနားတွေနှာခေါင်းတွေကဘာဝတ်တော့ပါဘုရားအဲ့ဒါဝိပါကဝတ်ခေါ်တယ်မျက်စိတွေနားတွေနှာခေါင်းတွေသူ့လည်းမရှိဘူးလားရှိပါဘူးသိသွားတယ်လည်းရှိတယ်အဲ့ဒါတွေလွတ်အောင်အဲ့ဒီဟာတွေကိုအနတ္တလို့ပါတယ်ဘာလို့တတော့အနတ္တလို့ရတော့ငါမရှိတော့ဘူးဟုတ်ကဲ့လားမှန်ပါဘုရားကိလေသာဝဲသောဇံကိလေသာဝဲကာမဝဲကာမဝဲဝိပါကဝဲဝိပါကဝဲဒါပရိစ္ဆသမုပ္ပါခေါ်တယ်အဲ့ဒီပရိစ္ဆသမုပ္ပါခေါ်လို့ရှိလို့ရှိရင်ဒါရာဂမိဒေါသမိမောဟမိတွေလောင်းနေတယ်ဆိုတာကိုသိနိုင်တယ်ဥပါဒံတွေအစွဲတွေရှိတယ်ဆိုတာလည်းသိနိုင်တယ်ဟုတ်ကလားမှန်ပါဗျာ30ပုံဆိုတာလည်းသိနိုင်တယ်အကုသိုလ်ကံဘယ်သွားတော့ကာမကုသိုလ်ကံဘယ်သွားတော့နတ်ပြည်၆ခါ
ကာမကုတ္တကံဘယ်သွားတော့ဓာတိ60ပါပါရူပကုတ္တကံဘယ်သွားတော့ရူပ60ပါပါရူပ20အရူပကံဘယ်သွားတော့60ပါပါအဲ့ဒါတွေကအဝိဇ္ဇာပစ္စယသောဇံဝိဇ္ဇာပစ္စယဟာဒီတော့သင်္ခါရပါဘုရားအဲသင်္ခါရကြီးယောက်ကလားမှန်ပါဗျာအဲ့ဒါကြီးသွားလုံရင်အဲ့ဒီရောက်တယ်မဟုတ်ဘူးလားမှန်ပါဗျာသမာဓိတိသမာဓိကပါလုံရင်ဘယ်ရောက်သွားတော့ဘုရားအဲခြုံငိမ့်သွားတယ်ဟုတ်ကလားမှန်ပါဗျာကံနဲ့ခြုံငိမ့်သွားတယ်ကာယကံဝစီကံမနောကံဒါမှမဂ္ဂင်7ပါးပါတယ်ဟုတ်ကလားမှန်ပါဗျာကံဆိုကာယကံဝစီကံမနောကံသိတယ်မဟုတ်လားမှန်ပါဗျာမနောကံပြောတာခင်ဟာတော့ကိုဝင်းထဲမှာသူကငဲကြည့်မိနေအဘိဓါပြောတာမိစ္ဆာဒိဋ္ဌိကငါတာငါမင်းမရနဲ့အဲ့လိုဟာကြီးပေါ့မဟုတ်ဘူးလားသူရဲ့ငါတွေသူ့ရင်နဲ့ချမ်းမြေတွေအဲစိတ်ဆက်ဖြစ်တာတွေမတွဲရဘူးဒါစိတ်ကြစားခေါ်တယ်ဟုတ်ကလားမှန်ပါဗျာစိတ်ကြစားရဲ့အနုတရားရဲ့ကအဲ့ဒါဝိဘက်ကြောင့်ဖြစ်တာအဲကံကဝိဘက်ကိုသွားဖြစ်တယ်ကံကဘာဖြစ်သွားဖြစ်တယ်အဲ့ဒီကံကလည်းကိလေသာကြောင့်ဖြစ်တယ်အဲ့ဒီကံကဘာကြောင့်ဖြစ်လဲကိလေသာကြောင့်ဖြစ်ပါကံကြောင့်ဘာဖြစ်ဝိဘက်ဖြစ်တယ်အဲ့ဒီဝိဘက်မဖြစ်မှဥမာသေးတယ်ဆိုတာကဝိဘက်ပဋိဒါနေနေတယ်သေးတယ်ဆိုတာအိတ်တယ်ဆိုတာဟုတ်ကလားပရိဒါနေနေခြင်းသောကြောင့်ပြီးတော့ပြီးတော့နေခြင်းပြီးတော့အဲ့ဒါဝိဘက်စိတ်ပဲအဲ့ကြဆိုရင်ဝိဘက်ရှိသေးတယ်ဟုတ်ကဲ့လားဘဝစိတ်ဘာစိတ်တော့ဘဝစိတ်ဘဝစိတ်ကကုသိုလ်လားအကုသိုလ်လားဝိဘက်ဆိုကုသိုလ်ရဲ့အကျိုးပေါ့မဟုတ်လားအဲ့ဒီဟာဖြစ်တော့အနုတ္တိယကိလေသာဖြစ်တယ်အဲ့ရင်လည်းဘူးပဲစိတ်ပဲမအဲ့ရင်ယောဂရတော့မယ်နဲ့အဲ့လိုသင်တတ်တယ်မဟုတ်ဘူးကိလေသာမရှိရင်ယောဂမရှိဘူးသိပြီလားမှန်ပါပါဘုရားစိတ်ဆိုးစိတ်ညစ်တဲ့ဟာကိလေသာလေစိတ်ဆိုးစိတ်ညစ်တဲ့ဘာတွေတော့ကိလေသာပါဘုရားငိုတာတွေဘာတွေတော့ကိလေသာပါဘုရားလောဘဒိဋ္ဌိမောဟသောကြည့်စမ်းလောဘဒိဋ္ဌိမောဟမောဟဘာတော့လောဘကဘာတော့တဏှာလောဘကဘာတော့သတ္တပါဗျာဒိဋ္ဌိကဘာတော့ဒုက္ခဒိဋ္ဌိကဘယ်လိုတော့ဒုက္ခပါဗျာအဲ့လိုသိရတယ်ဒိဋ္ဌိဆိုဘယ်လိုတော့ဒုက္ခပါဗျာဒုက္ခမရှိအောင်သိခဲမှာသမာဓိဒိဋ္ဌိရှိရင်ဘယ်လိုဒုက္ခရှိမှာလဲဒုက္ခရှိတယ်ဒုက္ခရှိရင်ဘာတော့ဒိဋ္ဌိသူငါရင်ပါတော့ဒိဋ္ဌိပါဗျာဒိဋ္ဌိကဘာတရားတော့အာတောတရားအာတောတရားဆိုဘဝရောက်တယ်ငရဲကနေဘဝတရားရောက်တယ်အဲ့ဒီဒိဋ္ဌိကြီးရင်ဒါကြောင့်ဒိဋ္ဌိမရှိအောင်လုပ်နေရတာသူငါမလုပ်နဲ့ငါသားမလုပ်နဲ့ငါလို့တဲ့ဒီကိုကြီးလည်းငါမလုပ်နဲ့ဒီကိုကြီးဘာမလုပ်ရသတော့မလုပ်ပါဘူးဗျာကဲဒီတော့မှအဝိဇ္ဇာရဲ့သင်္ခါရရဲ့ဝိညာဉ်ဏ်ယုတ်ကဲဒီထဲမှာဒီကိုယ်ကြီးပါလိမ့်လားပါပါဘုရားအဲ့ဒါကိုငါလုပ်နေတာအဲ့ဒါကြီးကဘာကြီးတော့ပဋိစ္စသမုပ္ပါဒ်အဲ့ဒါကြီးကဘာကြီးတော့ပဋိစ္စသမုပ္ပါဒ်အဲ့လိုမပြောတတ်ဘူးလားကိုယ်ကိုကြည့်ရတယ်ဒီဘက်ကဘာတော့အဝိဇ္ဇာပဋိစ္စသမုပ္ပါဒ်အစကဘာတော့ဝိဇ္ဇာအလေကဘာတော့ပဋိစ္စသမုပ္ပါဒ်နောက်ဆုံးကဘာတော့အဝိညာဉ်ဉာဏ်ရုပ်တလိုင်းနဲ့ဖတ်တာဝေဒနာကအဲ့ဒါပဲလူအဲ့ဒါကိုလူလို့ခေါ်တယ်။ငါပြက်ဟုတ်ကဲ့လားမှန်ပါဗျာ။သင်္ကေတတော့ဗာလိတော့ပိစ္ဆာသမုပ္ပါဒ်အဲ့ဒါကပါဠိလိုအကြောင်းဆွဲပြီးအကျိုးပြည့်နေတာမဘောမဟုတ်ဘူးလားမှန်ပါဗျာ။သမန်စားပိုင်းနဲ့အသက်ရှင်သလားမှန်ပါဗျာ။အဲ့ဒီဟာကြီးဒါကိုကြည့်ရတယ်သောမပုဂ္ဂိုလ်ကိုကြည့်ရမိမာကြီးလို့မသိဘူးလားအဲ့ဒါပါလာပြိဿသမုပ္ပါဒ်ထဲမိမာကြီးပါပါဘုရားယောက်ျားကြီးရောပါလာပါပါဘုရားယုတ်ထဲမှာအိတ်ရှိပါဝါယုတ်ပုံပါဝါယုတ်လို့ပါတယ်ဟုတ်ကဲ့လားပါပါဘုရားသူကုမာယုတ်မာယုတ်တော့သူကုမာယုတ်ပါအဲ့ဒါကိုငါမှတ်နေ
ယုတ်ကမှန်ပါဘူးလားမှန်ပါတယ်ဘာယုတ်တော့ဣတိဘာဝယောဘုန်းတော်မဟုတ်ဘူးလားမှန်ပါတယ်ထိုင်နာတွေကဘာယုတ်တော့ဝိညာဉ်ယောပေါ်ပါတာတွေကဘာယုတ်တော့ဝိကာရယုတ်ခေါ်တယ်ပြီးတော့ဩရဏာရသေးတာဘာယုတ်တော့လက္ခဏာယုတ်ခေါ်တယ်ဩရဏာရသေးတာဘာယုတ်တော့လက္ခဏာယုတ်ခေါ်ပါဘုရားသာဂရတာအိဋ္ဌကာနဲ့မဆိုးဘူးလားဆိုပါပါဘုရားဥပပ္ပယတန္တတိခေါ်စမ်းဥပပ္ပယတန္တတိဒေယတာအိဋ္ဌကာဒေယတာအိဋ္ဌကာရေသာညာချင်းဥပပ္ပယဆိုအစစွာဖြစ်ခြင်းအစစွာဖြစ်တာဟဲ့လို့ဆိုရအဲ့ဒါပဲအဲ့ဒါအစစွာဖြစ်တာပဲဖြစ်ပြီးအိုသေးမတော်ဘူးလားဆိုပါပါအဲ့ကာယဝိညာဉ်ဥဇီဝိညာဉ်အတန်နဲ့သေးသွားတယ်ခေါင်းနဲ့ငဲလိုက်တယ်အဲ့ဆိုနဲ့ဒီလိုပဲยกมาลุกล่ะลุกได้ล่ะบ่าร้องอัศสวาภิกขุอุปัสสยะขอซ้ําอุปัสสยะอัศสวาภิกขุอัศสวาภิกขุตันติตันติอะเส้นภิกขุอะเส้นภิกขุอุปัสสยะตันติเรยตาเรยตาเย็นหยั่นจิ้นเย็นหยั่นจิ้นโอราเย็นหยั่นกะละบ่าไม่ลุกล่ะลุกกะบ่าเย็นหยั่นเนซะโอราขอเลยเอาข้องนี่ล่ะမငြိမ်းဘူးလားငြိမ်းပါဘူးအဲ့ဒါဘာယုံတော့မရပါဘူးအဲမျက်တောင်ခေခတ်တာတွေဘာတွေကရင်းရင်တာလေဘာယုံတော့မရပါဘူးဆက်သိရလားမသိရင်ဘာတော့မသိပါဘူးအဲ့လိုသိအောင်လုပ်ရတယ်ဒါယုတ်ယုတ်မမှတ်လည်းမထားဘူးပြီးတော့ပြီးတော့ပြီးတော့မေ့တာပြီးတော့တွားပြီးတော့ငါပြန်ဖြစ်အဲတရားနာပါဆိုငါငါပြန်ဖြစ်ခင်ဘယ်နဲ့လို့တရားရပါမလဲငါပြန်မဖြစ်အောင်လုပ်မအောင်အိမ်ရောက်ငါပြန်ဖြစ်သွားတော့ဒီကရုပ်တယ်အဝိဇ္ဇာလည်းသင်္ခါရလည်းဝိညာဉ်နဲ့ရုပ်တယ်ပြောတယ်အိမ်ရောက်တော့ရုပ်တယ်ဖြစ်လူတယ်ဖြစ်ဒေါသတယ်ဖြစ်လောဘတယ်ဖြစ်ဘယ်တရားပဲခိရောက်ပါတော့မလဲတမာဒိဋ္ဌိတမာတက္ကပါလို့ဆိုပါလေဆိုမှအဲ့ဒါလည်းမကြည့်ဘူးกายัตตะนหุตากายัตตะนหุตาลุหุตาก็ป่อบ้าดาโมตุตามุตุตากามัญญะตากามัญญะตากามัญญะตาก็อลุลุနိုင်ดาทมิ้นแช่နိုင်ดาเนี่ยกามัญญะตายกติตั้วနိုင်เนี่ยฤวัยနိုင်เนี่ยเบยตั้วနိုင်สาติနိုင်เนี่ยနိုင်เนี่ยก็ป่อกินกดตัวเนี่ยเอล่ะวิกาลายกบ่ายกต้องวิกาลายกผ่องแจ่นในยกขอเด้อ4บาอะ3บาบะนะกูรอ3บา3เนี่ย4เนี่ยป้อง4บาเออ4บาเอ้อล่ะตุ๊กมายุขอเลยดีโดเล็ดหลุดราวตุ๊กราก็เล็ดหลุดได้แล้วไม่ดีหูล่ะดีบาครับเอ้อล่ะกายวิญญาณอยู่ข้องอ่ะหลุดได้แล้วข้องหลุดได้แล้วไม่ดีหูล่ะดีบาครับเอ้อล่ะกายวิญญาณอยู่หม่อตีดาแล้วกายวิญญาณอยู่สึกาပြောดาก็วสีวิญญาณอยู่ဝိညာဉ်ရုပ်ဘယ်နှမာတော့အဲ့ဒါပေါင်းထားပေါင်းထားငြိမ်ငြိမ်ကြီးတွေလုံးလုံးဘယ်လိုမှမှတ်ရတော့လက္ခဏာရုပ်ဘယ်နှမာတော့သိပါပါဘုရားပျော်စမ်းဥပ္ပါဒ်ဘုရားသံဃာတိသာဝကဘုရားဥပ္ပါဒ်ရတော့ဘာတော့သာဝကဘုရားဟောလို့လက်အစဟောလို့မြောက်လိုက်ရင်အစဖြစ်တာဥပ္ပါဒ်ရအရှင်ဖြစ်သွားတော့တန်တတိရုပ်ဖြစ်သွားတယ်ပြီးတော့ရိုင်းသွားတယ်ပြီးတော့မမြဲဘူးအဲ့ဒါလက္ခဏာယုတ်ဘာတွေတော့လက္ခဏာယုတ်ပါဘယ်မလို့လူတွေဒီလိုအဲ့လိုမသိဘူးယောက်ကိုသိအောင်လုပ်အောင်မလဲပြားနာပါလေဆိုဝိကာရယုတ်ဘယ်နှပါတော့3ပါဘုရားတော့ကာယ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 အဲအဲ့ဒါပါဠိတော့ဒီပေါ်ပါတာကိုပေါ်ပါတယ်ကိုကနူးညံ့တယ်လူတွေကောင်ကြတော့ထင်းချောင်းကြီးလိုပဲကြမ်းတမ်းကြီးဖြစ်သွားတယ်အခုလက်ကလက်ကန်ကြီးမနူးညံ့ဘူးလားနူးညံ့ပါဗျာဘာရုပ်တော့နူးညံ့တာနူးညံ့တာရောလူအဲ့ရှင်းနေတယ်ဘုရားသေသွားပြီဆိုကြမ်းတမ်းတမ်းကြီးဖြစ်သွားတယ်ထင်းချောင်းကြီးလိုပဲပြန့်သွားတယ်တောင့်တောင့်ကြီးထင်းချောင်းကြီးလိုသက်သားကြီးလိုဖြစ်သွားတယ်
ကာယတတဟုတာကာယတတဟုတာမုဒုတာမုဒုတာကာမညတာကာမညတာအဲ့ဒါဘာယုတ်တော့ဝိကာရယုတ်လို့မှတ်တာဘာယုတ်တော့ဝိကာရယုတ်တာဒါကြီးတော့မရှိဘူးလားရှိပါပါဘုရားဒါကကြီးတို့ဆိုအဲ့ဒီရုပ်ကိုခေါ်တာဟုတ်ကဲ့လားပါပါအဲ့ဒီရုပ်မရှိရင်သေတယ်ကာယဝိညာဉ်ဝစီဝိညာဉ်ကာယဝိညာဉ်ဝစီဝိညာဉ်လက်လုံးသေးတော့ကာယဝိညာဉ်ခေါ်တယ်ဒါကပြောတာလေဘာရုပ်တော့ဝစီဝိညာဉ်ပါဗျာရုပ်တော့ဆက်ချက်မပြတ်ဘူးလားပြတ်ပါဗျာအဲ့ဒါအစအဆုံးစကားပြောတာဥပါစရာရုပ်အာပြီးတော့အကျင်ပြောနေတန်တတိယောက်အာပြီးတော့ရင်းရံရောတရားပြီးသွားရောအဲ့ဒါလက္ခဏာယောက်ပဲနေရာတိုင်းမလွယ်ဘူးဟုတ်ကဲ့လားအဲ့ဒါကိုမေ့တော့ငါဖြစ်သွားတာပေါ့ဖြစ်မှာပေါ့တစ်တလုံးအဲ့ဒီမှာမယ်ပစ္စည်းတွေသာသမီးရင်းနဲ့နေတော့သာသမီးတွေသေးတော့ငိုရောအဲ့ဒါယုံယုံမှမမသိမှမသိလဲနဲ့ဟုတ်ကဲ့လားသေးတော့ဗာသေးတာဗာရုပ်တော့နိစ္စတာအဲနိစ္စတာရုပ်ဗာဖြစ်လို့ဖြစ်တော့ဥပါစရာအဲအဲ့ဒါလေးဖြစ်လို့ဖြစ်ရုပ်ပါဆိုတော့မတည်နဲ့ဆိုရမလားရပါပါဘုရားနိဗ္ဗာန်ကြတော့တည်သေးလားတည်တော့ပါဘုရားအခုကနိဗ္ဗာန်ရောက်လို့နေတာတမာဒိဋ္ဌိလုပ်လိုက်ရင်ဒါလည်းမတည်တော့ဘူးရုပ်လည်းမဖြစ်တော့ဘူးတမာဒိဋ္ဌိကဖြစ်တာတိတာဖြစ်တာတိရင်ဘာတိရာခေါ်တော့ဖြစ်တာသိရင်ဘာတိရာခေါ်တော့ဟာဒုက္ခသစ္စာကိုသိတာဖြစ်တာသိရင်ဘာတိရာခေါ်တော့သစ္စာကိုသိရတာဗျာသစ္စာလေးပါးနဲ့ပြောရင်သစ္စာပဲရှိတယ်ဟုတ်ကဲ့လားအကုန်လုံးဉာဏ်နေကောင်းရပါဆိုတကောက်တောင်မှဉာဏ်ကမကောင်းဘူးမဲရင်မပြောနိုင်ဘူးဒါလည်းပြည့်ကြီးနေအာပြီသေးတာပါယုတ်တော့မိစ္ဆာဖြစ်တာပါယုတ်တော့ဥပါဒ်ပါဘုရားဟုတ်တယ်အဲ့ဒါပါယုတ်တော့လက္ခဏာကြီးအဲ့ဒီလက္ခဏာဓမ္မကြီးရောအခုပြည့်ညာလက္ခဏာတွေပြည့်နေတယ်လက္ခဏာယုတ်တယ်ပြည့်ညာဘာသာပြောရင်ဥပါစရာမပါဘူးလားပါပါဘုရားပြီးသွားတာမပါဘူးလားပါပါဘုရားအဲမြေတောင်ခတ်တာမပါဘူးလားပါပါဘုရားမြေတောင်အစာလေးခတ်တာမပါဘူးလားပါပါဘုရားအဲ့ဒါပါယုတ်တော့လက္ခဏာယုတ်ဟုတ်ကဲ့လားအဲအဲ့ဒါလက္ခဏာအနိစ္စတူပါအဲ့ဒါယုတ်ပါအဲ့ဒါယုတ်ကလက္ခဏာကြီးပြည့်နေတယ်တတ္တဝါနဲ့လက္ခဏာရိပ်မိလားအဲတတ္တဝါတတ္တဝါကအဲ့လိုဝိတရားလက်ပတ်နေတော့ကတတ္တဝါဖြစ်တယ်တန်တာရဝိတဒုက္ခတော့တောစံတန်တာရဝိတဒုက္ခတော့ဓမ္မကြီးတော့ဗာကြီးတွေတော့ဝိကြီးရဲ့အဲတန်တာရဝိတဒုက္ခတော့တန်တာရဒုက္ခတော့တန်ညာဆိုရကမပြတ်ဖြစ်တာကိုတန်ညာခေါ်တယ်တန်ညာဆိုဘာတော့မပြတ်ဖြစ်တာခုမျက်တောင်ထဲခါလိုက်ခိုင်းနေတယ်လှုပ်နေတယ်တွေးတိုးလိုက်တန်မပြတ်မဖြစ်ဘူးလားဖြစ်သလားဖြစ်ပါပါဘုရားမပြတ်ဖြစ်တာဘာခေါ်တော့တန်ညာပါဘုရားအဲ့လိုငုတ်ကြည့်နေကိုယ့်ကိုတန်ညာကြီးဖြစ်အဲ့ဒါကြီးလွတ်မှာလွတ်မှာပေါ့ငြိမ့်ငြိမ့်နေတယ်တရားရှိပါစွာတမာဒိဋ္ဌိကြောင့်ကြံရတယ်ဒါမှငါမဖြစ်မှာပေါ့အဲတရားရှိပါရဲ့ဆိုငြိမ့်နှာခေါင်းကထွက်လေကဝင်လေငြိမ့်ပြောဒီလိုပဲနေတော့တာပြောဘယ်မှသိမှာတော့ငြိမ့်နေငြိမ့်နာကြီးပဲဖြစ်မှာပေါ့ငြိမ့်ပြောအယောင်လေးနေဖြစ်ပါပြင်းများဖြစ်အဲ့လိုပဲဖြစ်သွားမှာကြည့်ဒီလိုတည်လေလားမတည်ပါဘူးမတည်တော့တောကกินလေလားမတည်ပါဘူးဗျာတောကဆိုဘာခေါ်တော့အာတောတရားအာတောกินအောင်ပြလုပ်နေရတောကกินတယ်တမာဒိဋ္ဌိကအဲ့လိုဂူဆိုင်ပထမတန်းပြအောင်လုပ်နေတယ်ဆိုလို့ဝိညာဉ်ယုတ်ကဘယ်နှပါတော့ပါပါပါဘူးဝိကာရယုတ်ကဘယ်နှပါတော့ပါပါပါ3နဲ့2နဲ့ပေါင်းပါပါဗျာ5နဲ့4နဲ့ပေါင်းပါပါဗျာအဲ9ပါအဲ့ဒါဘာရုပ်တော့သုခမာယောပါဗျာအဲ့ဒါပေါင်းပေါင်းပြောသွားမှတ်တာငင်ငင်ကြီးလုံနေနဲ့ငင်ငင်ကြီးလုံနေတရားကောင်းနေတရားကောင်းနေငင်ငင်ကြီးလုံနေကတ္တမာရိတိ
ဖြစ်အောင်ကြတော့ငြိမ်တော့ဖြစ်ကြလားမဖြစ်ပါဘူးဗျာငြိမ်တာငြိမ်တာပဲရှိတာငြိမ်ရင်အဲ့ဒီလည်းငြိမ်သွားတာပဲမဟုတ်ဘူးလားမှန်ပါဗျာဒီလိုဆောင်ကောင်မျက်စိဖွင့်ရင်ဘာလဲဖြစ်တဲ့တော့ဝိပယဝိပတိဖြစ်တာမျက်စိနားနာတွေကဘာရောက်တော့ဝိပါကဝဲမျက်စိတွေနားတွေနှာခေါင်းတွေဟောဒီကိုကြီးတွေမိမကြီးတွေယောက်ျားကြီးတွေအဲ့ဒါဘာကြီးရောဝိပါကဝဲဝဲတုံးမကအခုလက်လုံးကြီးလုံးကာယကံဓမ္မကြီးတို့ကငြိမ်းနေတာကာယကံနေဒီကပြောနေတာဝစီကံမဟုတ်လားမှန်ပါဗျာအဲကာယကံနဲ့ဝစီကံတွေကဘာရောက်တော့ပါတယ်တော့အဲဝေယူဝိပယုံထဲပါတယ်ဝိညာဏယုတ်သောသံဝိညာဏယုတ်အဲ့ဒါဝိပါကဝဲဘာရောက်တော့ဝိပါကဝဲအဲဝိပါကဝဲဖြစ်သွားတယ်အဲခိုင်းနေတာရောဘာရောလွတ်သေးလားလွတ်ပါဘူးဗျာအဲစိတ်ကူးတွေစိတ်သားနေမဖြစ်ဘူးလားဖြစ်ပါဗျာကုသိုလ်တွေအကုသိုလ်တွေမဖြစ်ဘူးလားဖြစ်ပါရဲ့ကာယကံဝစီကံမနောကံတွေမဖြစ်ဘူးလားဖြစ်ပါရဲ့အဲ့ဒါတွေကဘာတွေတော့ကာမဝတ်တွေအဲ့ဒါတွေဘာဝတ်တော့ကာမဝတ်ပါဘူးဘယ်နဲ့မှမတိရတယ်မတိကြိုးကြွန်လို့မတိရတယ်အမှန်မထားလို့မတိရတယ်ပေါ့ပြီးတော့ဆွဲလန်းတာတွေလိုချင်တာတွေသိတော့တာတွေအဲ့ဒါဒီဘာခေါ်တော့သိနေတာဟုတ်ပါဗျာကိုသိပြင်တော့ဟုတ်ပါဗျာအဲ့ဒီကိလေသာဝတ်ကိုလည်းငါလို့မထင်ဘူးလားဖြစ်ပါဗျာဆိုတော့ကာယကံဝစီကံကိုလည်းငါလို့မထင်ဘူးလားဖြစ်ပါဗျာမျက်စိတွေနားတွေကိုလည်းငါလို့မထင်ဘူးလားဖြစ်ပါဗျာအဲ့ဒါတက်ကြရလို့ခေါ်တာငါထင်တော့မဟုတ်လားဟုတ်ပါဗျာငါထင်တော့မာနမဖြစ်ဘူးလားဖြစ်ပါဗျာငါဥစ္စာထင်တော့တဏှာမဖြစ်ဘူးလားဖြစ်ပါဗျာသူငါထင်တော့ဒိဋ္ဌိမဖြစ်ဘူးလားဖြစ်ပါဗျာအဲ့လိုကိုစိုက်ပါလို့ဆိုမှအဲ့ဒါတွေမရှိအောင်လုပ်နေတာမျက်စိတွေနားတွေနှာခေါင်းတွေကဘာဝတ်တော့ဝိပါကဝတ်ပါဗျာအဲ့ဒါဒီဝိပါကဝတ်တယ်ဆိုတော့အံ့လားရောတလားဒါကြမ္မာကြီးတော့မကြည့်ကြဘူးလားဝိပါကဝေကဝိပါကဝေချင်းချင်းကိုမကြည့်ဘူးလားဖြစ်ပါပါဘုရားဝိပါကဝေချင်းချင်းဆက်သွဲခြင်းဝိပါကဝေချင်းချင်းဆက်သွဲခြင်းပြီးတော့ကောသိနေသိရာဝေချင်းဤလာဝေဖြစ်တယ်မျက်စိကသူတို့ကကြည့်တော့မျက်ပေါ်ကြည့်မမြင်ဘူးလားဖြစ်ပါပါဘုရားအော်မျက်စိနားနာရုပ်ထဲမှာမျက်ပေါ်ပါသလားပါပါဘုရားဟုတ်တယ်သိလို့ရှင်အကြီးကြီးကောင်းတယ်ရုပ်ထဲမှာမျက်ွက်ပါသလားပါပါဘုရားမျက်ွက်ဘယ်သူကပါတာတော့သိပါကဏ္ဍကပါတာကဏ္ဍကမျက်ွက်ကြီးကြီးရဲ့ဆိုကြည့်ရပေါ့မကြည့်ဘူးလားသိပါပါဘုရားအဲကြည့်တော့လှတယ်မထင်ဘူးလားသိပါပါဘုရားအဲလိုဝတ်ကြည့်ဟိုဝတ်ဒီကဝတ်ပြောင်းဘဝပြောင်းနေဟိုကလိုက်ကြည့်ဟိုကတခြင်းဆိုသွားတယ်ဆိုရင်လိုက်မကြည့်ခြင်းမလားကြည့်ခြင်းလားမင်းသားလေးဆိုရင်ဟုတ်ကဲ့လားရုပ်ထဲမှာမင်းသားလေးပါသလားပါပါဘုရားအဲ့လိုတော့ဒါတမာဒိဋ္ဌိပြောတာအစကကြည့်ခြင်းတာဘာတော့ကြည့်ခြင်းပါဘုရားကြည့်ခြင်းတဲ့ကောင်လေးကိုသိပြရတယ်ကြည့်ခြင်းအောင်နာကြည့်ခြင်းပါကြည့်ခြင်းအောင်နာကြည့်ခြင်းပါပြီးတော့ကောကြည့်ခြင်းအောင်နာဝိသာယောသာသိေနာဝိသာယောသာသိေနာအဲ့လိုဆိုအဝိဇ္ဇာမရှိတော့ဘူးရောကြည့်နေတာပါတော့ဝိသာယောသာအဝိဇ္ဇာကိလေသာအမှားတဏှာတွေကတော့ဘုရားရှင်ဉာဏ်ဓာတ်တွေကအဲ့ဒါလိုကြည့်သလားမင်းသားတွေမင်းသမီးတွေမကြည့်ပါဘူးဘာဘူးတော့မကြည့်တော့ဝိသာယောသာဝိဇ္ဇာကဓမ္မကြီးတို့ကြာခွေးအောင်လာတာမကြည့်ဘူးလားကိုယ်ဟောင်းလာလဲကြည်တာပဲဟိုဟာလဲကြည်တာပါပဲတော်တလင်းကိုယ်ရဲ့ယူလိုက်နေမကြည့်ဘူးလားအဲ့ဘာလို့ကြည်တော့
အဝိဇ္ဇာရှိရင်ဘာရှိတော့အဲ့ဒါဘာဝတ်တော့ဝိဇ္ဇာဝတ်ပါဘာနဲ့ဝတ်တယ်ကိုမတော့သမာဓိတိကမဝတ်ကုန်တာသမာဓိတိကအမြင်မှန်တယ်လေသမာဓိတိကဘာတော့အမြင်မှန်ပါဗျာအမြင်ဘာအမြင်တော့ဒုက္ခတစ္စာတစ္စာလေးပါလေကွယ်ဖြစ်တာဘာတစ္စာတော့ဒုက္ခတစ္စာပါဗျာဖြစ်ကြောင်းကဘာတစ္စာတော့ဒုက္ခတစ္စာပါဗျာထုတ်တာကဘာတစ္စာတော့ဒုက္ခတစ္စာပါဗျာထုတ်ကြောင်းကဘာတစ္စာတော့မက္ခတစ္စာအဲမက္ခတစ္စာကိုအရင်ထားပြီးအရင်ထားလိုက်တာလေဒါလည်းမဖြစ်တော့မဖြစ်လာတော့ရိပ်မိလားအဲ့ဒါတမာဒိဋ္ဌိပဲအဲ့ဒါတမာဒိဋ္ဌိရှိကကြည့်တမာဒိဋ္ဌိရှိကကြည့်တမာဒိဋ္ဌိရှိကကြည့်ဖြစ်ပြီမရှိဘူးဖြစ်ပြီမရှိဖြစ်တာဘာလဲဖြစ်တော့ဆိုကံနေဖြစ်တာပေါ့ကံနေဝိပါကဖြစ်တာပဲမဟုတ်ဘူးလားမှန်ပါဗျာဒီလောက်တာကြားတာတွေကဘာတွေတော့ကံကံဘယ်နဲ့ပြောရင်ကံပဲမဟုတ်ဘူးလားမှန်ပါဗျာမလောက်တဲ့ဟာကြီးကဘာကြီးတော့ဝိပါကဝကြီးအာမလောက်တာကြီးလောက်တာကြီးကဘာဝကြီးတော့ဝိပါကဝကြီးတော့ကံမဝကြီးတော့ဥရာဝကြီးတော့ကိလေသာဝကြီးတော့မကောင်ကြီးတော့ကမာကြီးတော့တကာကြီးတော့ဟာ3333ခုကြီးတော့ရှိနေတယ်ဟုတ်ကဲ့လားအဲ့ဒီမှာတမာဒိဋ္ဌိတို့တမာတင်ကပ်ပါလို့ရှိတယ်ကိလေသာဝတ်မရှိဘူးမနေ့ကတကာမာကြီးကြောက်ပြောတယ်ဒါပြီးတော့ရှင်ဘုရားဒီကိုမက္ကတ္တခါအဲဒီတမာဒိဋ္ဌိတမာတင်ကပ်လုပ်လို့ရှိရင်အကုန်ပြီးတယ်လို့ပြောပြီးဒါပြီးတော့အဲ့တော့ပြီးတော့တိပ္ပံလည်းကံထမ်းလည်းမထိုင်နိုင်ဘူးမှန်စွာပြောတာပဲပြာမှန်စွာပြောပြုသောသံမှန်စွာပြောပြုမြင်မှုမှန်ကြံမြင်မှုမှန်ကြံအဲစိတ်နဲ့စိတ်သာဘုရားရတာဒီစိတ်ရဲ့အဲ့ဒီအကောင်ကြီးဒီစိတ်သာဒီပြညကြတော့အဲ့ဒါလေးစဉ်းအဲ့လိုနေနေတာပဲမှန်စွာပြောတယ်မှန်စွာပြုတယ်မှန်မှန်မှန်ကြံတာပဲဘာမှမလုပ်ဘူးအဲ့မကေချပါနဲ့လည်းနေတာပဲ။အဲဒီစိတ်နေစရာလည်းမျိုးမျိုးသားသားပဲ။ဒီလိုပဲနေတာပဲ။အာညကြဆင်းခြင်းဟာကောင်းတဲ့ဓမ္မဘာမှမဖြစ်ဘူးလေ။ဒါကြီးရင်လို့တန်းလို့လေ။ဒါကိုမကြီးတော့ဒါကငိုလို့ပြုလို့ပေါ့။မငြိမ်းချမ်းတာ။ဘာလို့မငြိမ်းချမ်းတော့မကင်ချပန်းပြီးတော့မကင်ကမှနေပါရင်အကြောင်းမကင်ကဘာကြောင့်တော့နေပါရင်အကြောင်းပါပဲ။ဟုတ်ရှိတော့ရှိရှိဟုတ်ကဲ့နောက်လာခိုင်းအောင်မဒီနာဟောညာအမကင်လာမမေ့နဲ့မကင်စပါကိုဟောကြမေ့တာပဲရွာတဲ့ရောက်မေ့လမ်းကြောင်းရောက်မေ့ဒီအပြင်ထွက်မေ့ဒီလောကလုံးဘာတွေရှိရောမတုံးမှပဲရှိတာဒီလောကလုံးဘာတွေရှိရောမတုံးမှပဲရှိပါလားကဲဘာဘာတွေထူးဆန်းတော့ကိလေသာဝေခောဇံကိလေသာဝေကမ္မာဝေဝိပါဒဝေပြောတယ်ဘာဝတော့ဝိပါဒဝေဘောဘောကြီးကြည့်လိုက်တာရင်ဟောကျိုးလိုက်တာလည်းမန္တလေးကလည်းတခါလေအပေါ်မှာတစ်မျိုးလုံးဝိုင်းကြိုကြတယ်ကားရောပြက်ပင်းရောတခါလေကျိုးလို့မဆုံးဘူးဘောဘောကြီးကျိုးလိုက်တာအဲ့ဒါဘာဝတော့ဝိပါဒဝေကျိုးတာလေကမ္မဝတ်ဆိုလို့ရှိရင်ကိရိတာဝတ်ကဘယ်လွဲတော့မလို့ဟုတ်လားမှန်ပါဗျာပြောတာဘာဝတ်တော့မှန်ပါဗျာကိရိတာဝတ်ပါဘုရားတော့မြတ်စွာဘုရားဘယ်ရရနာကအဲ့ဒီသူ့ဘောဘောကိုကြိုမလားကြိုပါဗျာကြိုတာဘာလို့ကြိုတော့ကျိုးရာကဘာဝတ်တော့ကာမဝတ်ပါဗျာအဲကာမဝတ်ကျိုးရာမဟုတ်လားမှန်ပါဗျာကျိုးကျင်တာကဘာဝတ်တော့ကာမဝတ်ပါဗျာအဲကျိုးကျင်တာကမရှိဘူးလားရှိလားရှိပါဗျာဒကမာကြီးတော့မကျိုးကျင်ဘူးလားကျိုးကျင်ပါဗျာကျိုးကျင်ကိစ္စဝဲကျိုးခြင်းယုံနာကျိုးခြင်းမှာကျိုးခြင်းယုံနာကျိုးခြင်းမှာမကျိုးလိုက်ပါနဲ့မကျိုးလိုက်ပါနဲ့အဝိဇ္ဇာကြောင့်သာကျိုးခြင်းသာအဝိဇ္ဇာကြောင့်သာကျိုးခြင်းသာဝိဇ္ဇာဥဒ္ဒဘာတိညာနာဥဒ္ဒ
ဒီကဓမ္မစကြာလေးရောဗတ်မာနန်းတွေကိုလုပ်နေတာပါဒီမှာဒါကလည်းဘာမှမသိညာမှမသိဒါကဒီကတော့ဟိုကြကြိုမှာပါပဲမကြိုဘူးလားကြိုမှာလားကြိုမှာပါဒါသံကြယ်ကြီးတွေရောကားတွေနဲ့ရောအလံပေးတွေရောဘာရောလက်မထိုးခိုင်းတဲ့လူရောဘာရောကွာ6နာရီကြာမှရောက်သွားတယ်အဲအဲ့ဒါဒီ6နာရီနဲ့ကြိုလိုက်တာကြိုးနေကြတာဒါကလည်းအော်တဲမနေရပေါ့ဟိုတယ်အဲ့ဒီ6နာရီရမှရောက်ပါဘယ်နှနာရီလုံး6နာရီရနေပြီဟုတ်ပါဘူးဟုတ်ပါဘူးဗျာအကျိုးတာပါဘာဘာဝတ်တုံးဘာဘာဝတ်ပါဘုရားကျိုးကျင်တာကဘာဝတ်တုံးဒီလိုဝတ်ပါဘုရားကျိုးလို့ပြောတာသဘောကျတာဘာဝတ်တုံးဘုရားဘာဝတ်တုံးဟာဝတ်တုံးမှပဲရှိတယ်ဆိုတော့သိရလားသိပါဘူးဗျာအဲ့လိုချင်းတော့နေကတမာဒိဋ္ဌိလူမျိုးတယ်ဟုတ်ကဲ့လားပါပါဘုရားကဲတမာဒိဋ္ဌိကမရှိဘူးမဟုတ်ဘူးလားမှန်ပါဗျာတမာဒိဋ္ဌိကဘာတော့သက်ခုံဥဒ္ဓပါတိဉာဏ်ဥဒ္ဓပါတိအဲ့လိုဖြစ်တာဝိဇ္ဇာဥဒ္ဓပါတိဉာဏ်ဥဒ္ဓပါတိဉာဏ်ဉာဏ်ဖြစ်ပါလေဉာဏ်ကလည်းဖြစ်ကုန်မဖြစ်ဘူးအခုထိုင်နေတမာဒိဋ္ဌိတမာဒိဋ္ဌိသောနေဉာဏ်ဖြစ်အောင်တမာဒိဋ္ဌကမှန်စွာပြောပြအဲ့ဒါလေးသောဇာမှန်စွာပြောပြုသံဃာတော်ပြုရှင်မူမန္တံသိတိသိသာဒုသာရတံဤသည်ေတစ္ဆေသိတိသံအသောဤသိတိသိဟုသံအဲ့ဒါလည်းသုံးနေရတယ်ပဲသူကတရားထိုင်တယ်လို့ပဲတဲ့အဲ့ဒါကောင်းတယ်တဲ့ဒါငြိမ်းချမ်းတယ်တဲ့အမှန်ဖြစ်ဘူးတဲ့အဲ့ဘာငင်းကြမ်းလို့ကံငင်းငင်းကြမ်းဘာငင်းကြမ်းလားကံငင်းကြမ်းဟိုကြိုတာကဘာမငင်းကြမ်းတော့ကံငင်းကြမ်းလားကံမငင်းကြမ်းရင်ဘာတစ္ဆာတော့ဒုက္ခတစ္ဆာပါဘုရားအဲ့လိုသိရအဲ့လိုငါပြောဖို့လို့သိရလားကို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 သိရလားမသိဘူးကံငင်းကြမ်းနဲ့သာသိလားကြိုတာကြိုတာလောကကြီးနဲ့အတူတူပဲတစ္ဆာလေးပါနဲ့မဟုတ်ဘူးလားမှန်ပါဗျာကြိုတာဘာတစ္ဆာတော့ဒုက္ခတစ္ဆာပါဘုရားမကြိုတာဘာသစ္စာတော့ကြိုတာသစ္စာပါဗျာကဲသစ္စာလေးပါကဘယ်နေရာကြီးလုံလုံရတယ်ဘာဘူးလို့ကြိုတော့သမှုရိယသမှုရိယကြီးလို့ကြိုတာပေါ့ဘာဘူးလို့မကြိုသရောသမှုရိယမဂ္ဂသစ္စာကြောင့်မဂ္ဂသစ္စာကြောင့်မကြိုတော့မငိမ့်ဘူးလားမင်းပါဗျာဟိုမှာကဲကဲမော့မော့ငေးရရတာဆိုတခါလဲအဲ့ဒါတချို့မကြိုလိုက်ရတဲ့လူကနောက်တနေ့ကိုထပ်ချကြိုလိုက်သေးရဲ့ဟုတ်တယ်အဲ့ဒီကြိုရတဲ့ကမပါတော့မပါတော့တခြားသွားနေအဲ့ဒီမကြိုရတဲ့လူကနောက်တော့အဲ့ဒီမကြိုရတဲ့လူအင်းချင်းထပ်ကြိုကြသေးရဲ့အဲ့ဒါတော့ဝင်မနေဘူးပဲပြည့်စက်နိုင်ငံကဘုရုကြောင့်နိုင်ရုံပြည့်စက်ကဟိုအကောင်ဟိုအကောင်ဘိုးတို့နဲ့အကောင်ဘိုးဖမ်းတဲ့လူကဟိုဖမ်းလို့ဒီလိုအဲ့တော့သူ့အတွက်အဲ့လိုအောင်သွားတာနိုင်သွားတာမဟုတ်လားမှန်ပါဗျာအဲ့ဒီကောင်းတော့ပတ်ဆံဘာမှမပဲဘူးဘုံမခမောင်ထွန်းတော့ဘာတော့လာနိုင်တာကဂိုးဓမ္မကြောင့်နိုင်တာဟိုကောင်းနေလို့တခါလေးဓမ္မထိုးခိုင်းပါထိုးခိုင်းတာမဟုတ်ဘူးလားကဲမှန်ပါဗျာဒီနေ့ကဖားရင်မသိဘူးလားသိပါပါဗျာအဲ့ဒီလိုပါလေအဲ့ဒါတမာဒိဋ္ဌိဖြစ်သေးလားဖြစ်တော့ပါဗျာဖြစ်တော့ဘူးနိုင်နာကဘုရားမကြောင့်နိုင်နာပြီးတော့ဟိုကောင်လေးကိုလက်မထိုးခိုင်းဘုရားမကတမာဒိဋ္ဌိဖြစ်သေးလားဖြစ်ပါပါဗျာမှန်စွာပြောပြီးဖြစ်သေးလားဖြစ်တော့ပါဗျာမှန်စွာပြောပြီးမဖြစ်ရင်ဘာဖြစ်သရောမိစ္ဆာဖြစ်ပါပါအဲအဲ့ဒါကြောင့်မှန်စွာပြောပြီးလေးကိုကင်ထားဟုတ်ကဲ့လားမှန်ပါပါဗျာတရားအဲ့ဒါနဲ့ပြောမြင်မှုကလည်းမှန်ကြံအောင်မှာဟုတ်ကဲ့လားလောက်တာရှားတာကိုမမြင်ဘူးလားမြင်ပါပါဗျာလောက်တာရှားတာကဘာယုံတော့ကာယဝိညာဉ်ဝိကာယဝိညာဉ်ယုံဘောလုံးကဏဘာယုံတော့ကာယဝိညာဉ်ယုံပါဗျာအဲဝိညာဉ်ပဲလဘုဒ္ဓမုဒ္ဒတာယောဝိကာရယောဝိညာဉ်ယုံနဲ့ဝိကာရယောဘာယုံတော့ဝိညာဉ်ယုံနဲ့ဝိကာရယောပါဗျာရူပင်းစပဇာနာတိလို့ဆိုဘူးလားဟုတ်ပါပါဗျာတော့ဓမ္မနုပါဒနာကြအဲ့လိုဆိုတော့ရူပင်းစရုပ်ကိုယ်ဒီပဇာနာတိတိဥ်ရမဟုတ်လားမှန်ပါပါဗျာဒါဤဟာဣတိရူပံဤဟာယုတ်ဘာလဲဆိုလိုက်စမ်းဣတိရူပံဤဟာယုတ်
ဤဟာရုပ်သောကလူတွေဘောဓမာတွေရှိသေးလားရှိပါဘူးဗျာမရှိတော့တမာတိတိမဖြစ်ဘူးလားဖြစ်ပါဘူးဗျာဘောဓမာတွေရှိရင်ဘာသစ္စာတော့သစ္စာပါဘုရားအဲမိစ္ဆာဘောမဟုတ်လားမိစ္ဆာမဲ့ခေါ်တယ်တမာတိတိဆိုတော့ဘောဓမာတွေရှိသေးလားရှိတော့ပါဘုရားမရှိတော့ဘာသစ္စာတော့ရှိတော့ပါဘုရားမကြိုရတော့ဘူးဟုတ်ကဲ့လားအဲ့လိုသစ္စာလေးပါနေရာတိုင်းကောက်လို့ရတယ်သတုသစ္စာဝိနည်းမဟုတ်တော့သတုသစ္စာဝိနည်းမဟုတ်တော့သစ္စာလေးပါးမှာလွတ်တော့သစ္စာလေးပါးမှာလွတ်တော့ဓမ္မနာမှာတရားမြည်သည်ဓမ္မနာမှာတရားမြည်သည်နတ်တိမြည်သည်နတ်တိမြည်သည်သစ္စာလေးပါးကိုအကုန်ခေါ်လိုက်တာဟုတ်ကဲ့လားမှန်ပါပါဘုရားမဆိုသစ္စာလေးပါးနဲ့ရတယ်အခုတရားထိုင်နေတာလည်းရတယ်ဘောကံနာလည်းရတယ်ဟုတ်ကဲ့လားမှန်ပါပါအဲ့လိုလားရုပ်နဲ့လားလုံးရတယ်သိတာလည်းဘာရုပ်တော့လက္ခဏာရုပ်ပါသေတာဘာရုပ်တော့လက္ခဏာရုပ်ပါဗျာငွေလည်းဖွာတာလည်းဘာရုပ်တော့လက္ခဏာရုပ်ပါဗျာဥပါစေယရုပ်ပါအခုကလေးတွေအစလုံးငယ်တာလေးအရရည်ကြည့်မို့လားမှန်ပါဗျာငါဝင်းနဲ့ကြည့်ကြည့်မလားဘူးလားမှန်ပါဗျာအဲ့ဒါတန်တတိယုပ်အစစွာယုပ်ကိုဥပါစေယရုပ်ခေါ်တယ်ဒီကကြီးတော့ဘယ်ကလာတော့ဥပါစေယရုပ်ပါဗျာပြီးတော့တန်တတိယုပ်အရှင်လာတယ်အရှင်ရောက်ပြီးတော့မှဇေယတာနောက်တော့နိဗ္ဗာန်ပါလေအဲ့လိုပါလေဟေးဟုတ်ကဲ့လားပါပါပါပြုတ်သွားနိဗ္ဗာန်လားဟုတ်ပါဘူးဗျာအဲသင်္ကတယုတ်ခေါ်ပါယုတ်ခေါ်တော့သင်္ကတယုတ်ပါနိဗ္ဗာန်ကပါယုတ်ခေါ်တော့သင်္ကတယုတ်ပါအဲအသင်္ကတခေါ်တယ်သူကပြည့်ဝမှုမရှိဘူးဒီကဘာလို့ကြောင့်ပြေတော့ပြည့်ဝမှုသင်္ကတယုတ်သင်္ကတယုတ်ပါဆိုတော့သိုးရင်သာပြီးသေးတာကြီးတယ်ဟိုအသင်္ကတယုတ်ကပြီးသေးတာကြီးပါရှိသေးလားမရှိတော့ပါဘူးဗျာအဲ့ဒီရောက်ပါလေအဲ့ဒီရောက်ပါလေအသင်္ကတမတ္တာဟုတ်ကဲ့လားပါပါဘုရားဟောသင်္ကတဆိုရင်သိုးရင်ပူဆွေးသိုးရင်ပူဆွေးငိုတွေ့လွတ်ရန်သောဆောင်သိုးရင်ပူဆွေးငိုတွေ့လွတ်ရန်ဟောဒီမာတိတတိပဌံဟောဒီမာတိတတိပဌံဝန်ခံချက်နဲ့မင်းမြေလေးပြန်ဝန်ခံချက်နဲ့မင်းမြေလေးပြန်ကြည်ကြံသုံးလမ်းဆုံးပြီနိဗ္ဗာန်ကြည်ကြံသုံးလမ်းဆုံးပြီနိဗ္ဗာန်ဟောဟောအရင်တော့အဲဒါတတိပဌံကိုလုတ်ခဲ့တာလေဟုတ်ကလားအခုတမာဒိဋ္ဌိမရောက်ဘူးတမာဒိဋ္ဌိမှပထမတန်းဖြစ်သွားတယ်ဟုတ်ကလားပါပါဗျာဟောကာယကသာတတိပဲရောက်တယ်ကာယေကိုယ်၌ကတာရောက်တော့တတိဒီကာယကသာတတိကိုယ်၌ရောက်တော့တတိဆိုကိုယ်၌ရောက်နေဟုတ်ကလားပါပါဗျာဒီကနိဗ္ဗာန်နဲ့ရောက်အောင်ဟုတ်ကလားပါပါဗျာတမာဒိဋ္ဌိဆိုနိဗ္ဗာန်ရောက်သွားပြီပါပါမိစ္ဆာဒိဋ္ဌိမရှိဘူးလားရှိပါတယ်တမာဒိဋ္ဌိကဘာတော့ကံမဟုတ်ဘူးတမာဒိဋ္ဌိကဘာတော့ကံမဟုတ်ဘူးညာညာနာဥဒ္ဒပါတိဆိုဘာတော့ဉာဏ်ဖြစ်တယ်ဥဒ္ဒပါတိဉာဏ်ဖြစ်တယ်မဟုတ်လားပါပါဗျာမျက်စိမှာပြိတာဆိုဉာဏ်ပေါ့တမာဒိဋ္ဌိကဘာတော့ဉာဏ်ဖြစ်ပါဗျာအမေးရင်ပြောတာခင်ချင်းပြောပြန်သိမ်းပေးထားတာမစက်ကြကြဉာဏ်နာဥဒ္ဒပါတိဝိဇ္ဇာဥဒ္ဒပါတိနဲ့ဒီကြတော့တမာဒိဋ္ဌိပြောတယ်ဟုတ်ကလားပါပါဗျာအကံကဘာဘာတော့မိစ္ဆာတတိပါဘုရားအဲ့ဒါဒတိဆိုင်တော့မိစ္ဆာတတိကဘာတော့တမာပါဘုရားတမာတတိကဘာတော့မိစ္ဆာပါဘုရားညာအဲ့ဒီညာကမှကံကိုဖယ်နိုင်တယ်ဟိုကုသိုလ်အကုသိုလ်ကံကဒီကံကိုမဖယ်နိုင်ဘူးကံကြီးရဖြစ်နေဟုတ်ကဲ့လားမှန်ပါဘုရားကုသိုလ်အကုသိုလ်ကဟိုဟွာကံကြီးတမာတိကုသိုလ်ကြီးဖြစ်ပေပြီဟုတ်ကဲ့လားမှန်ပါဘုရားဟိုအလာရဥဒ္ဒကကြီးရတဲ့တော့ဘာဘာရူပကုသိုလ်အရူပကုသိုလ်ကြီးပြပဲ့ကြီးဟုတ်ကဲ့လားဒီကံကိုမပယ်နိုင်ဘူးကံမပယ်နိုင်တော့ကံကျိုးလည်းပယ်နိုင်နေလားပယ်နိုင်ပါဘူးခင်ဗျာသူတို့ဘာခုတည်းကရှိတော့သူတို့ဘာရောရှိနေတော့ပါဘူးခင်ဗျာဇာမျက်စောပြက်ကတမာဒိဋ္ဌိအဲ့လိုပွားသွားတယ်လမ်းခွဲလိုက်တာဒါကြီးဒီတရားတော့ဟောကသူကအတ္တကိလမခံနိရောဂနဲ့ရလိမ့်မယ်ပေါ့ဟုတ်ကလားပါပါဗျာ။ဒီအပါဏကသံခေါ်တယ်။ထွက်လေဝင်လေမရှိအောင်လုပ်တော့ဆံအပါဏကပါဏပါဏထွက်လေဝင်လေခေါ်တယ်။အာနာပါဏမဖြစ်ဘူးလား။ဖြစ်ပါဗျာ။ပါဏဆိုထွက်လေဝင်လေခေါ်တယ်။အပါဏကဆိုထွက်လေဝင်လေမရှိအောင်လုပ်တဲ့ဆံသေုံမဲ့ရှိရတယ်။ဒါရီမဟန်နေဘူး။သမန္တမစားတော့ဒီမှာပဲဥမလို့ခံနေတာဘုံမကြီးကိုခံနေလားခံနေပါဘူးဗျာ
ဒုက္ကရသရိယာသူကတော့ပြုနိုင်ခဲ့တဲ့အကျင့်ဟုတ်ကလားမှန်ပါဗျာဓမ္မကြီးတော့အဲ့လိုမကျင့်ရသေးပါဘူးဓမ္မတက်ကြီးလည်းပြောလို့မနေနဲ့ပဲဖောပဲဓမ္မတက်ကြီးတက္ကရာတတိလေးရအောင်လို့ဓမ္မသင်္ကပ္ပဓမ္မဝါစာစကားပြောရင်ဓမ္မဝါစာဓမ္မကမ္မန္တဘောဝဲကြိုတာဓမ္မကမ္မတာဖြစ်ကလားဖြစ်ပါဘူးခန္ဓာရောဓမ္မကမ္မတာဖြစ်ကလားဖြစ်ပါဘူးသွားကြည့်တာလေးကဘာတွေသွားကြည့်ရောဓမ္မကမ္မတာသွားကြည့်တာမို့အဲ့ဒီကခိုင်းနေတာမှဓမ္မကမ္မတာဖြစ်လို့မဟုတ်ဘူးလားဟုတ်ပါဘူးအဲ့ဒါဓမ္မဒိဋ္ဌိကတလောကလုံးကြီးတယ်ဘာမှမဆိုဟုတ်ကလားဟုတ်ပါဘူးအဲ့ဒါနဲ့ကြီးတဲ့အကုန်ရအဲ့ဒီဓမ္မဒိဋ္ဌိကမဂ္ဂစပ္ပဆိုလို့ရှိရင်နိဗ္ဗာန်ရောက်ကြောင်းမှဟုတ်ကလားမှန်ပါဗျာအဲ့ဒါမှပါလို့ရှိရင်နိဗ္ဗာန်ရောက်ကြောင်းမဟုတ်ဘူးဓမ္မကြီးတားတယ်သူရေသွားမွေးရင်ဓမ္မဒိဋ္ဌိဖြစ်သလားမဖြစ်ပါဘူးမဖြစ်လို့ရှိရင်ငြိမ်းမှာမလားငြိမ်းပါဘူးအပူမငြိမ်းဘူးသွားသွားပြီးမအောင်မိန်နဲ့ဓမ္မဒိဋ္ဌိမဟုတ်ဘူးဓမ္မဒိဋ္ဌိတော့ဆိုလိုက်ရင်ဟိုတားတယ်သူရေပြီဘူးဖြစ်တာကဒုက္ခတစ္ဆာအောင်မေတာကဘာတော့ဘာကံတော့ဟုတ်ပါဘူးအဲကံမဟုတ်လားဟုတ်ပါဘူးသမာဓိကညာမဟုတ်လားဟုတ်ပါဘူးအဲ့တော့အပူရှိသေးလားရှိတော့ပါဘူးအပူမရှိရင်ဘာသစ္စာတော့ဟုတ်ပါဘူးအဲ့ဒါသစ္စာလေးပါတယ်ခါလေးရောက်ရောက်သွားတယ်သမာဓိကလို့ဆိုလိုက်လို့ရှိရင်သစ္စာလေးပါရောက်သွားတယ်အပူမရှိတော့ဘူးလေအဲ့တော့သမာဓိကိုဆောပေးပါလို့ပြောတာမြတ်စွာဘုရားကမေဒီမာပရိသတတကတိနာအဘိဓမ္မုဒ္ဓါသက္ခုပရိညာဏကံဥပသမယအဘိညာယသမောဒါယနိဗ္ဗာဏယအဲ့ဒါရနေကြတယ်ဒါပေမဲ့နိဗ္ဗာန်ရောက်ပါတယ်လို့ဆိုတော့ဟောမကျင်ဘူးသမာဓိကြီးလုံးကြီးပြောလို့ရှိရင်ຢာကပြောမလားပြောပါဘူးဗျာဟိုကောင်လေးဟိုကောင်မလေးကိုအောင်းလိုက်လို့ຢာကပြည့်နေသမာဓိကြီးမကြည့်ရင်မပြည့်ဘူးလားပြည့်ပါတယ်သမားတဲ့ကြီးဖြစ်သေးလားဖြစ်တော့ပါဘူးခင်ဗျာဘုရားမလေးဆိုဘယ်ကံတော့ဘုရားပါဘုရားဘာကံဘာတယ်တော့မနောကံကမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိဘုကောင်လေးဘုရားမလေးမကြည့်ဘူးလားဖြစ်ပါဘူးမိစ္ဆာဒိဋ္ဌိကစားဖြစ်တဲ့ကံကြီးကမိစ္ဆာပဲလမ်းမယ်သွားမှာပေါ့မဟုတ်ဘူးလားရတော့ရသွားမှာပေါ့ထွန်းစားရံဖြစ်ခိုးအဲ့လိုပါလေပြည့်စုံတာပေါ့ကြရန်ကြည့်လို့မပေါ်လားတိုက်အဲ့လိုပါပြစ်ကုန်တော့တိုက်ကံစီကံနေပဲပဲမဟုတ်ဘူးလားမှန်ပါဗျာအဲအဲ့ဒါဟိုဘက်ကပါတော့ကိလေသာဝဲခိုးတာတိုက်တာဘာဘတော့ဘာပါဘောဗျာဘာလို့ဝဲဝဲတယ်နဲ့မပြောဘူးလားပြောပါဗျာပြောတာကဘာဘတော့ဘာပါဘောဗျာအဲ့ဒီဝတ်သုံးပါဒါမှလည်းထွက်အောင်ဝတ်သုံးကထွက်အောင်ဓမ္မဒိဋ္ဌိဓမ္မတိကပါလို့လုံးဝထွက်တယ်ကိလေသာမရှိရင်ဘာလာထွက်တော့ကိလေသာဝေကထွက်တယ်ကိလေသာမရှိရင်ဘာလာထွက်တော့ကိလေသာဝေကထွက်ပါလေဒီကံမမရှိရင်ဘယ်သူကဘယ်ကထွက်တော့ကံမဝေကထွက်ပါလေဗျာဟောဟောဟာဟောဟာတော့ဝိဘကဝိဘကကြီးအဲ့ဒီဝိဘကရေဝေကလည်းထွက်နေတာပဲမဟုတ်လားမှန်ပါဗျာငါသူတွေမရှိဘူးရှိသလားရှိပါဘူးဗျာအဲ့ဒါဝေကထွက်ကြမဟုတ်လားမှန်ပါဗျာအဲ့ဒါဝိမု ക്തി လို့ခေါ်ပါခေါ်တော့ဝိမု ക്തി လို့ခေါ်ပါအဲ့လိုမှတ်ထားကိုတမာတဲ့ကြီးလို့ခေါ်ပြီးတော့ခေါ်ခုရွာတဲ့ကအကြံတွေပါသိသေးလားသိတော့ပါဗျာလွတ်မနေဘူးလားလွတ်ပါဗျာဘယ်ကထွက်နေတော့ဝိမု ക്തി သုံးပါကမ္မဝတ်မနောကံဆိုတာကမ္မဝတ်ပြမထွက်ဘူးလားထွက်ပါဗျာအဘိဓါရောဗျာပါဒါရောအဘိဓါကဘာရတော့ဘောပါဘောပါပြာဝါဒကဘာရတော့အခုလောဘဒေါသရှိသလားရှိပါဗျာမိစ္ဆာတတိကောမရှိဘူးလားရှိပါဗျာမရှိနဲ့သူငါမရှိနဲ့ဟုတ်ကလားမှန်ပါဗျာတမာဒိဋ္ဌိတမာဒိဋ္ဌိဆိုသူငါလည်းမရှိတော့ဘူးနိဗ္ဗာန်ကိုရောက်ရောက်နေတယ်သူငါမရှိဘူးလေသူငါမရှိတော့ဒိဋ္ဌိရှိလားရှိတော့ပါဗျာဒိဋ္ဌိမရှိတော့သူငါမရှိတော့ကဲသူငါရှိမှစကားကပြောလို့ရတယ်သူငါရှိမှာပါရတော့ပါပါပါဘုရားပြောလို့ရတယ်ခိတ်ပုံခေါင်းပုံလို့မရဘူးလားပါပါပါဘာနဲ့ထိုးလို့မရဘူးလားပါပါပါညာကဖြစ်လို့ကမရဘူးလားပါပါပါအဲ့ဒါဘိဓာပြပါဒါဖြစ်တာမဟုတ်ဘူးလားပါပါပါ
မိစ္ဆာဒိဋ္ဌိမှမရှိပါနဲ့ဒီအဘိဓါပြဘာသာလုံးလို့ရသေးလားမရပါဘူးဗျာမိစ္ဆာဒိဋ္ဌိသာမရှိပါမိစ္ဆာဒိဋ္ဌိသာမရှိပါအဘိဓါပြဘာသာမရှိပါအဘိဓါပြဘာသာမရှိပါမိစ္ဆာဒိဋ္ဌိသာရှိလေပါမိစ္ဆာဒိဋ္ဌိသာရှိလေပါအဘိဓါပြဘာသာရှိရမှာအဘိဓါပြဘာသာရှိရမှာသမာဓိတာမရှိပါသမာဓိတာမရှိပါကမ္မဝတ်ကမလွတ်ပါကမ္မဝတ်ကမလွတ်ပါကမ္မမလွတ်ဝတ်ကမလွတ်ဘူးသာဝိပါကဝတ်ကလုံးပါလားလွတ်တော့ပါဘူးဗျာအဲ့ဒါလေးဆိုဆိုပေးလိုက်ရမယ်မဟုတ်ဘူးလားမှန်ပါဗျာဆိုရကလားဆိုစမ်းမေတ္တာပါဘုရားမေတ္တာပါဘုရားအဲ့ဒါလေဆိုကိုယ့်အကိုဆိုမှကိုယ့်အကိုတက်ပြီးကိုယ့်အကိုရကတော့မသိပြီးတော့ကိုယ့်အကိုနိဗ္ဗာန်ရောက်မှာဒီကနိဗ္ဗာန်ကိုလမ်းပြရတာပဲရှိတာပဲအင်းအင်းလက်ကိုကင်ဆွဲဤနံပဲဟုရဲ့ဒါကလည်းညွန်ပြပြောဆိုပြီးတကယ်ဆို၎င်းကအဲ့လက်ကလည်းအဲ့ဒီတမာတဲ့ဒီလမ်းကောင်းกว่าအဲ့ဒီသွားကြတယ်ဒီအဲ့လိုပြောလိုက်ရမယ်အဲ့ဒါမှတမာဒိဋ္ဌိဒါရှိလေပါတမာဒိဋ္ဌိဒါရှိလေပါပြီးတော့ကောင်းမိစ္ဆာဒိဋ္ဌိမရှိပါမိစ္ဆာဒိဋ္ဌိမရှိပါမိစ္ဆာဒိဋ္ဌိဒါမရှိပါမိစ္ဆာဒိဋ္ဌိဒါမရှိပါအဘိဓါပြဘာဒါမရှိပါအဘိဓါပြဘာဒါမရှိပါအာမိစ္ဆာဒိဋ္ဌာရှိလေပါမိစ္ဆာဒိဋ္ဌာရှိလေပါအဘိဓါပြဘာသာရှိရမှာမိစ္ဆာဒိဋ္ဌာရှိရမှာမနောကံကအဘိဓါပြဘာသာမိစ္ဆာဒိဋ္ဌိအဲ့ဒါမနောကံပဲမိစ္ဆာဒိဋ္ဌိရှိလို့ဖြစ်တဲ့ဟာပဲဟုတ်ကလားပါပါဗျာကိုယ်ကောင်မှဘာမှတ်တယ်ညာမှတ်တယ်မိစ္ဆာဒိဋ္ဌိကကိုယ်ကောင်မှဖြစ်သွားတော့ဘာမှဒေါသနဲ့ထွက်မလာဘူးလားပါပါသဘင်စာဘူးပါရိုထမလို့ရွယ်လို့မရွယ်ဘူးလားလာစမ်းဟဲ့လာစမ်းသမီးမိုင်းပါမိုင်းနဲ့ကလည်းညာမထောင်ဘူးလားပါပါအားရီ၆လို့တခါလေးရေရေနဲ့ပြက်မမဟုတ်ခင်အဲညာထောင်တာအိန္ဒိယချင်းညာထောင်တာညာထောင်တာဗဇက်က၆လို့တခါလေးရေအိုးကြီးကသွားဒါကလည်းရုံညာလက်နဲ့တခါလေးဗဇက်ကြီးကိုပက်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 ပြီးတော့ဟာတခါညာထောင်ရန်ထောင်တော့ပြဇာအားချောက်လို့လေအရေအုံးကြီးသွားသွားပြီရန်ထောင်တော့မဆုံးတမိုးကျုံပါကြည့်လို့ရန်ထောင်တော့အဲကိုယ့်အကောမိစ္ဆာဒိဋ္ဌိမရှိနဲ့ဟုတ်ကလားတမာဒိဋ္ဌိမရှိရင်မိစ္ဆာဒိဋ္ဌိကရှိတယ်တမာဒိဋ္ဌိသာသွားတော့ကြကြတော့မက်ကတွေဖြစ်သွားတယ်မက်ကဆိုကိလေသာမကျင်းတာခေါ်တယ်ကိလေသာမာရင်တော့ကိလေသာမာရင်တော့နိဗ္ဗာန်ံကိစ္စတိတိနိဗ္ဗာန်ံကိစ္စတိတိမေကောမေကောကိလေသာကိလေသာတို့ကိုကိလေသာကိလေသာတို့ကိုမာရင်တော့တတ်လျက်မာရင်တော့တတ်လျက်နိဗ္ဗာန်ံနိဗ္ဗာန်တော့နိဗ္ဗာန်ံနိဗ္ဗာန်တို့ကိစ္စတိသွားတတ်၏ကိစ္စတိသွားတတ်၏ဣတိတ္တမထောတော့ဣတိတ္တမထောတို့ကိလေသာကိုတတ်လျက်ကိလေသာကိုတတ်လျက်နိဗ္ဗာန်ကိုသွားတော့တော့တတ်ကြောင်းဘုရားရှင်တော်ကိုတတ်ကြောင်းမေကောမက်မီ၏ဘေကောဘေဒီတမာဒိဋ္ဌိကအဲ့ဒါကိလေသာသတ်သွားကိလေသာကမိစ္ဆာဒိဋ္ဌိကကိလေသာမူလားမှန်ပါဗျာမိစ္ဆာကဒိဋ္ဌိကိလေသာကြီးကိုသတ်လိုက်တော့ကနိဗ္ဗာန်မရဘူးလားရောက်ပါတယ်ဗျာအဲ့ဒါမျိုးတမာဒိဋ္ဌိပဲသူကလည်းသူဆိုတာကိုယ့်ကိုယ်တမာဒိဋ္ဌိရှိအောင်လို့ဟုတ်ကဲ့လားမှန်ပါဗျာမိစ္ဆာဒိဋ္ဌိကသွားရံမထောင်နဲ့ရံထောင်နေပါတော့မိစ္ဆာဒိဋ္ဌိကရှိပါဗျာညူညူရင်ပါတော့မိစ္ဆာဒိဋ္ဌိအဲယူယူရင်အိတာမရှိရပြင်လဲအကုသိုလ်ဖြစ်ရင်မိစ္ဆာဒိဋ္ဌိဖြစ်သွားတယ်အကုသိုလ်ကကံမဟုတ်လားမှန်ပါဗျာတမာဒိဋ္ဌိကကံဟုတ်ကြလားဟုတ်ပါပါဗျာအဲ့ဒီကံတွေကိုပယ်တတ်တာအဲ့ဒီဉာဏ်မှပယ်တတ်တာတဲ့ဟုတ်ကြလားမှန်ပါဗျာကဲတော်ကြောင်းဆိုသာသာအဲ့ဒီပုံမုံမုံမုံနဲ့တုတ်ပြီးတော့အပြင်းထားတယ်ဟောမောင်မောင်မောင်ဘောက်ဘောက်ကြီးကြီးလေးကမှတည်းတော့ဟောတော့သူ့အဲဟောပုတ်ကတော့ပါဟောပုတ်ကမကြီးတော့ယူသွားပါဟောပုတ်ကယူသွားပြီးတော့အဲကျော်တော်ကြီးရဲ့သူ့ရဲ့ပါတော့တော့ကျွေးယူတော့ပြီးအဲတော့လည်းမရဘူးတော့လည်းမရဘူးကျွန်တော်
်မှာကောင်းလို့မရတာဖြစ်နေတယ်ဘယ်လိုလဲဘယ်လိုလဲဒီကိစ္စကဘယ်လိုလဲဒီကိစ္စကဘယ်လိုလဲအဲ့ဒီဒီကုတ်ကြီးလေးကဒီမှာတခုလူသွားအောင်သွားအဲ့ဒါကြည့်ရတယ်တော့ဝင်ပြဲစမ်း